vlog Myanmar. Hello မင်္ဂလာပါကျွန်တော်ရွှေသွေးပါရွှေသွေး vlog ကနေအားလုံးပြန်လည်ကြိုဆိုလိုက်ပါဒီနေ့တော့အားလုံးအကြိုက်ဖြစ်မဲ့ Nakita အမှုန့်ကျစ်ဆက်ကိုကျွန်တော် unboxing လုပ်ပြမှာဖြစ်ပါတယ်ကျွန်တော်ပစ္စည်းပေးဦး Okay ရောက်ပြီဆိုတော့ပတ်ပတ်လေးထုံးတဲ့နိုင်မယ်ကျွန်တော်တို့ဘာတွေပါလဲဖတ်ကြည့်အောင် Nakita ပါ TV တာပဲ Yoria ပဲပြီးတော့ NK606 ပါပြောချင်တော့ Nakita ကလေအမှုန့်ကျစ်ဆက်ရေနောက်တစ်မျိုးရှိသေးတယ်ဥပြုတ်လေးဆိုတော့အဲ့ဒါလည်းကျွန်တော်လုပ်ပေးပါမယ်ဆိုတော့အဲ့နှစ်မျိုးက Nakita မှာနောက်ဆုံးထွက်တဲ့ item ပါဆိုတော့အဲ့လေးကကျွန်တော်ကကြော်ညာဝင်တာပါဆိုတော့ကျွန်တော်လည်းရမ်းကြိုက်လို့နော်ပြောနေရကျွန်တော်ဒီမှာ table blender ဆိုတော့ table blender တော့ခေါ်တယ်တကယ် grinder ပေါ့ကျွန်တော်တို့ခေါ်တယ်အမှုန့်ကျစ်ဆက်ပါပြီးတော့ with SS bowl ဆိုတော့ကျွန်တော် stainless steel bowl ကိုသုံးထားပါတယ်ဆိုတော့ steel စစ်ပါတယ်နော်ပြီးရင် green health and delicious ဒါတွေကသိမလို့တော့ပါဘူးเนาะအများကြီးကျွန်တော်ပြောပြတော့ဘူးတော့ဒီမှာပါလဲဆိုတော့ဟို blue light မီးပြလေးပါမယ်ပြီးတော့ stainless steel ဓာတ်ကိုပဲပြန်သုံးတာလို့ပြောထားတယ်ထွေထူးအများကြီးမရှိတော့ဘူး800 watt ရှိပါတယ်800 watt ရှိပါတယ်ဒီဘက်မှာကလည်းဘာမှမရှိတော့ဘူးအမှုန့်နေเนาะအမှုန့်နေကြည့်လို့ရအောင်ပြောထားတယ်เนาะဆိုတော့အဲ့ဒါရှိမယ်ပြီးရင်ရှိတော့ဆိုတော့ပတ်လည်းဘာမှမရှိဒီမှာရှိအောင်မယ်ဒီကောင်ကကြတော့ကျွန်တော်တို့သူကဟိုပါပေါ့600 watt နဲ့800 watt ကြားကိုသွားတယ်800 watt အများဆုံးသွားတယ်လို့ပြောတယ်ကျွန်တော်1 2 speed ပါတယ်တော့เนาะအဲ့ဒါရှိမယ်ခုန LED light ကိုအပြောင်ပါတယ်ပြောထားတယ်နောက်တစ်ခုက stainless steel casing ကလည်း stainless steel ပဲပြောထားတယ်3 speed ပါခုနကကျွန်တော်ဟာပြောထားတယ်stainless ကြားလို့ပြောထားတယ်900 gram ဆန့်တယ်လို့ပြောထားတယ်နောက်တစ်ခုက overheat protector ကျွန်တော်အပူလွန်ကဲလို့ရှိရင်ဖြတ်ချရဲ့ဟို protector တစ်ခုထည့်ထားပြီးရ circuit ပြအပူမိုက်တယ်ဆိုတော့ okay အထဲမှာပါလဲထုံးစံနိုင်မယ်ဖောက်ကြည့်အောင်ဖောက်တာရှင်းပါတယ်အများကြီးထွေးထူးမရှိဘူးเนาะဒီဖောက်မယ် okay ဖော်ရင်းနဲ့အားပါထည့်ထားတယ်တတ်ရတော့ဟိုချမ်းတော့အိုးကြီးလုံးဝမော်တာအိုးကြီးပါဆိုတော့ဒါဆွဲထုတ်လိုက်တော့မယ်ဟုတ်ပြီကျိုးလေပလတ်စတစ်ပတ်ထားတယ်ပြီးမှတရားကြည့်မယ်ခရပါတကောင်ထုတ်ပြနော်ဟုတ်ပြီဒါရှိမယ်နောက်ပြီးတော့ခွက်ရှိမယ်ဖောက်ရပိုင်းထားလို့တာခွက်ရှိမယ်ပြီးရင်catalog တွေပါမယ်ဒီ Yoria က running cap ပါ Yoria မှာတော့သုံးဝင်တဲ့ထုံးစံနိုင်မယ် Nakita ကတော့ဆိုတော့ခဏပြန်ပိတ်လိုက်မယ်ထည့် AC ပြောရအောင်နော် Okay စကြည့်အောင်ဟုတ်ပြီဆိုတော့ဒီမှာသူ့မှာပါတဲ့ဟာကဒီနှစ်ခုဖြစ်တယ်ရှင်းရှင်းလေးပဲဘာမှထွေထူးထားမပါဘူးသုံးကတအားလဲမိုက်လို့သုံးပြူနေရနောက်မှကျွန်တော် AC ပြောမယ်အခုကဘာတွေထပ်ပါလဲကြည့်အောင်ဟုတ်ပြီဆိုတော့ तू ကကျွန်တော်တက်စီနေအဓိကခါလေးပြောပြမယ်သူ့မှာ lock ပါတယ်နော်ဒါမပြောရင်ဒါပြောဒီမှာဖုံးဖွင့်မယ်ဆိုလို့ရှိရင်ဒီကလေးလေးနှိပ်လိုက်ဆွဲထုတ်လိုက်ပါမယ်ပြောနေပါဆွဲထုတ်လိုက်ပါဒီဘာမှမရှိဘူးပြန်တက်မယ်ဆိုလည်းတအားရှင်းတယ်ကျွန်တော်ပြပေးမယ်ဒီမှာတန်လေးပါတယ်ဒီကောင်လေးကဒီလိုလေးရှိမယ်ဆိုတော့အဲ့ဒါလေးကိုကျွန်တော်တို့ကဒီမှာတက်လိုက်ခဏလေးတိတ်အောင်မတက်လိုက်ပြီးဆွဲချလိုက်ပြီးလိုက်ဒါဆိုတော့ကြပြီဒီမှာလည်း lock တစ်ခုပါပါတယ်ဒါပဲအထက်မှာသုံးတာတွေတော့ကြည့်အောင်သူပြောတဲ့ stainless လေးဘက်တအားမိုက်တယ်နော်မှာကျွန်တော်အနောက်ကနေလှည့်နေရတာလေးနော် okay ပြီးတော့အနောက်မှာ rubber သားသုံးတာတယ်တအားမိုက်တယ် share မိုက်တယ်ကျွန်တော်ထူးထူးထဲထဲယူသုံးတာဆိုတော့ call ဆိုလို့ရှိရင်မြန်အရေးပြုံးတယ်ဆိုတော့ဒါကကျွန်တော်ကြိုက်တဲ့နေရာမှာပါတယ်လုံးဝ stainless steel ကိုသုံးထားတယ်ခိုင်အဖြစ်တောင်းတင်းတယ်ဘာတွေထည့်လို့ရလဲhowtouseမှာထပ်ပြောပါမယ်okay ပြီးတော့ဒီမှာပတ်လေ stainless steel ကိုသုံးထားတယ်ထဲမှာဒီမှာသုံးထားရတာဒီကောင်ဒီခုန rubber သားကိုပြန်ပြီးတော့ကော်နဲ့ပြန်ခံထားဖြစ်တယ်ပတ်လေပါရှိသေးတယ်ခလုတ်ပဲရှိတော့မယ် Nakita ဖြစ်တယ်P pulse function ပါမယ်012 size ဖြစ်ပါဒါလိုသုံးမှာအဆင်ပြေပါလိမ့်မယ်နော်ဟုတ်ပြီနောက်ပြီးတော့ဒီအောက်မှာလည်းသူကစုပ်ခွက်လေးတွေပါတယ်ဒီတောက်လေးတွေကပြူတောက်လေးကစုပ်ခွက်မှန်နေပါကျွေးပြိုင်ပါမှာဆိုလို့ရှိရင်ဒီကောင်လေးကစုပ်ထားတော့ကျွန်တော်မြဲတာပေါ့နော်ကြွတာကျွန်တော်အရင်တခါလဲဆွဲချွာလို့မရဘူးသူကစုပ်ထားပြီအဲ့လိုရှိရင်ခေါင်းအဖြစ်ထက်ကြည့်အောင်တူးပြင်မယ်ဆိုတော့ကျွန်တော်မြန်မာနိုင်ငံသူက AC လွယ်ကူသုံးရတယ်600နဲ့800 watt ဆိုတော့ AC မှာ AC ပဲကျွန်တော်တအားသဘောကျတယ်ပြီးတော့နောက်တစ်လောက်တစ်ခုကျွန်တော်ထပ်ပြောချင်တာကဒီမှာတက်တာဟုတ်တယ်ခုနကကျွန်တော်ပြောလို့ဆွဲတက်လိုက်အောင်မယ်ဒီမှာဆိုလို့ရှိရင်ဒီလိုချရနဲ့ကြာပါတယ်ဒါပေမဲ့ကျွန်တော်လှည့်ပေးရသေးတယ်ထုတ်ဆိုပြီးတန်းကြတယ်ဒါမှကျွန်တော်ဆွဲလို့ရတယ်မဟုတ်ဘူးဆိုရင်တော့မကြောက်ဘူးပေါင်လာကျွန်တော်ဒါတော့ကြောက်အောင်သုံးဖို့ရေးကြည့်ပါတယ်ဆိုတော့အသေးစိတ်ကိုတော့ဒီမှာပါရတော့ဒါတွေပဲကက်ကောက်ထဲမှာလည်း
တက်ပုံတနည်းပါညာကျွန်တော်ခုပြောတဲ့ဟာလေးပဲဦးစားပေးပါတာပါဆိုတော့တေချာလေးကိုကျွန်တော် how to use မှာတေချာလေးပြောပေးမယ်ဘယ်လိုသုံးရမလဲဆောင်းရှောင်းထပ်ပြီးတော့ပြောပြပါမယ်ဆိုတော့ကျွန်တော်အခု Nakita အမှုန့်ကြီးဆက်တဲ့မှာဘာတွေပါလဲဆိုတော့ကျွန်တော်ဒသထုတ်ပြီးတော့ပြီဆိုတော့အထွေထွေတော့အများကြီးမပါဘူးသူကအဓိကတော့3ကြီးမှာပဲတအားသိလိမ့်မယ်ဆိုတော့နောက်ဗီဒီယိုမှာကျွန်တော်ဒီထဲမှာဘာတွေဘယ်လိုချိန်လို့ရတယ်အစိုးရ6တွေစားပြီးကျွန်တော်အားပါချိန်ပြီးတော့ပြပေးပါမယ်ဆိုတော့ဒီဗီဒီယိုကို like and share လုပ်လို့မမေ့ပါနဲ့နောက်ဗီဒီယိုတက်လာဖို့လည်းကြည့်ဖို့ဆိုလို့ရှိရင် like and share လုပ်ဖို့တော့မမေ့ပါနဲ့ဆိုတော့တရက်ပို့ပြီးစောကြည့်နေတယ်ဆိုလို့ရှိရင်လည်းပဲကျွန်တော်ရဲ့ YouTube channel ဖြစ်တဲ့ Showy Vlog မြန်မာ channel မှာသွားပြီးတော့ subscribe လုပ်တာဖို့တော့မမေ့ပါနဲ့နောက် vlog မှာကျွန်တော်ပြန်တွေ့ပါမယ်Showy Vlog မြန်မာ